nhờ kể asean này đi cháu lấy là ai là về bu bê này nghe đó rồi này philippines này nghe cháu giáo rồi thì đó là asean này nghe cháu lấy là ai là bu philippines này nghe cháu giáo rồi kể xem bây giờ lấy là gì à philippines này nghe cháu trả lấy là vào đi này philippines này nghe asean là không này đó cả philippines này nghe asean là không này hay là philippines này nghe asean khi mình sao người ta ra vào đây đi à kể đi đâu nếu gì ဒီကျုံးနေကအထင်ရှားဆုံးနဲ့အကြီးဆုံးကျုံးနေပါရောက်ပြီလားကဲဖလာဒိုင်းနိုင်ငံရဲ့အနောက်မြောက်ဘက်မှာဆိုရင်ဘာရှိတယ်လဲဆိုတော့တောင်တရုတ်ပင်ရှိပါတယ်ဟုတ်လားဖလာဒိုင်းနိုင်ငံရဲ့အနောက်မြောက်ဘက်မှာတောင်တရုတ်ပင်ရှိတယ်အရှေ့ဘက်မှာဖလာဒိုင်းပင်ရှိတယ်တောင်ဘက်မှာဆိုလို့ရှိရင်ဆာဗီပင်လည်းရှိပြီးတော့မှအနောက်တောင်ဘက်မှာတော့ဆူလူပင်လည်းရှိပါတယ်ကဲကြည့်ရအောင်ဖလာဒိုင်းနိုင်ငံရဲ့ဖလာဒိုင်းနိုင်ငံကဘာနိုင်ငံလဲကျိုးစုနိုင်ငံကဲဘယ်သမောင်းနေရာမှာရှိတာလဲဖစီးက
này tôi mong đi ai mà chị à hậu bị này em nói là nhìn thấy là mình mà rồi phải làm ai đây em à đào này để chu đẹp bao nhiêu này hậu này đào này để cũng chu đẹp bao nhiêu bây giờ nhìn nhá thì nhớ bài này hậu là đào này chu bây giờ nhìn nhá thì nhớ này anh mà đó cả cô lấy đào anh cô lấy đào mà bà má chị đẹp rồi đó lũ dâu chú em nhớ mẹ số mà chị đẹp cô lấy đào này mình đã nào chú mà chị đẹp em vô đào này à anh phải làm ai ngày ngày mà chị đẹp nhìn giống đào cho bài phải làm ai ngày ngày mà chị đẹp nhìn giống đào cho lộc mê mẹ là mẹ đào này lúc kia này cô lấy đào này em vô đào cô lấy đào mà bà má chị đẹp lũ dâu chú em nhớ mẹ số mà chị đẹp em vô đào mình đã nào chú mà má chị đẹp anh đào này cả bà má nhìn giống này ไม่ดูเนาะเอาล่ะเป็นนายงานให้พี่ที่เพื่อนนายงานนายงานแล้วบอกอาตาเราจะมีโอกาสเราเรียนมีมาแล้วมาแล้ว
နေရာရဲ့နေရာရာသူတို့တွေကမလူဥမာဒီအရာတိုင်းမှာမိုးရေရောနေပေမဲ့ရာကုန်တိုင်းမှာနေသားရင်သားနေရတယ်ဟုတ်လားရာသူတို့တွေကတနေရာနဲ့တနေရာမဖြစ်လေမတူညီကြဘူးတဲ့အဲ့ဒီမှာဖလပိုင်နိုင်ငံသားရဲ့အပူပိုင်းမဟုတ်တော့ရာသီဥတို့ကြောင့်ဗာလီဖြစ်စေတဲ့ကျိုးတဲ့ကိုမိုးရေရာစေတယ်မိုးရေရာရှိတယ်ဘာပြောရဆိုရင်တော့အဲ့ဒီအပူပိုင်းမဟုတ်တော့ရာသီဥရာရဲ့နေရာရင်းသားဆိုပါဖြစ်မယ်မိုးရေရောတာပေါ့ဟုတ်လားအဲ့ဒါစောင်းမုတ်တော်လေးကြောင့်လို့အဲ့ဒီဒေသတွေမှာဆိုရင်ဘာဖြစ်နေလဲချောင်းတွေ့နေတယ်စောင်းမုတ်တော်တိုက်ကြတဲ့နေရာတွေမှာဆိုလို့ရှိရင်ချောင်းတွေ့တယ်ဒါကအတွင်းပိုင်းညီလေးဒေသတွေမှာဆိုဘာဖြစ်လဲဆိုတော့တောင်နေကာရန်ထားတဲ့ကြောင့်လို့မိုးရေချိန်အများကြီးမရအောင်မိုးရေချိန်နည်းနည်းလေးရတယ်ဘယ်ဒေသတွေမှာလဲတောင်နေကာရန်ထားတဲ့အတွင်းပိုင်းညီလေးဒေသတွေမှာဆိုလို့ရှိရင်မိုးရေချိန်နည်းနည်းလေးရရှိပါတယ်ကဲဖလစ်ပိုင်းနိုင်ငံမီးတောင်ရဲ့ရှိရလို့ပြောခဲ့ဟုတ်လားမီးတောင်ရဲ့အနီးမှာရှိတဲ့ base ချော်မြေတွေဟာဆိုရင်တဲ့ညေဩဇာကောင်းတယ်ညေစီရွာတွေကောင်းတယ်ဘုရားအဲ့ဒါမှာဆိုရင်စိုက်ပျိုးရေးလုပ်ငန်းတွေအလုံးလို့အစဉ်ကြီးရဲ့မီးတောင်နီးနာတစ်ဝိုက်မှာရှိတဲ့နေရာတွေမှာဆိုရင်ညေစီရွာတွေကောင်းတဲ့နေရာကိုစိုက်ပျိုးရေးလုပ်ငန်းတွေအကျိုးအများကြီးဖြစ်ထွန်းပါတယ်ကဲလူဦးရေဆိုလို့ရှိရင်ဖလစ်ပိုင်နိုင်ငံဒီ2019ခုနှစ်ဇင်းတွေရဘယ်လောက်တောင်ရှိလဲလူဦးရေလူရဲ့သေဆဲမှုမှာဆိုရင်တစ်ဒူရန်ကီလိုမီတာမှာဘယ်လောက်ရှိလဲ360ရှိတယ်ဟုတ်လားအဲလူရဲ့နောက်တစ်ခါကြည့်ပါဦးဖလပိုင်နိုင်ငံမှာလူရဲ့ဘယ်လောက်တောင်ရှိလဲ190ကျော်ရှိတဲ့အနက်မှာမှာမျိုးပေါ်မှာဘယ်လောက်တောင်နေလဲ52တန်းလောက်နေတယ်မျိုးပြဒေသတွေမှာ52တန်းနေပြီးတော့မှကျန်လူရတော့ဖြစ်တယ်ဒီတော့ရအသေးတဲ့ဒေသတွေမှာအပြန့်နဲ့နေလာရတာပေါ့ဟုတ်လားလူရဲ့အများစုကပမာတွေ့ရတယ်မျိုးပြဒေသတွေမှာအများဆုံးတွေ့ရတယ်ဖိလစ်ပိုင်နိုင်ငံမှာဘယ်လိုလူမျိုးတွေအများဆုံးနေထိုင်ကြတယ်ဖိလစ်ပိုင်နိုင်ငံဒီဆီယာတို့သားတို့မျိုးတွေလည်းမြန်မာနိုင်ငံလိုပဲသူ့ချုံလောက်ကိုကြားရောက်နေတယ်တောင်သူမျိုးဆီယာတို့ကလည်းအင်္ဂလိပ်လောက်ကြားရောက်တယ်ဂျပန်တွေလောက်ကိုကြားရောက်တယ်ဟုတ်လားအဲ့လိုပဲဖိလစ်ပိုင်နိုင်ငံဟာဆိုလို့ရှိရင်လည်းစပိန်တွေရဲ့လက်အောက်မှာလည်းနေခဲ့ရတယ်ဟုတ်လားအမေရိကန်တွေရဲ့လက်အောက်မှာလည်းနေခဲ့တယ်နှစ်တွေအများကြီးပဲဆီယာတို့တောင်သူမျိုးတွေလည်းမြန်မာနိုင်ငံသူကနှစ်တည်းအများကြီးပဲသူ့ချွန်လာမှာနေရတယ်အဲ့ဒါကြောင့်မလို့အဲ့ဒီနိုင်ငံမှာဆိုလို့ရှိရင်ဘာဖြစ်လဲဖိလစ်ပိုင်နိုင်ငံသူတို့ရဲ့နိုင်ငံရဲ့ယဉ်ကျေးမှုတွေအထက်တခြားသောတိုင်းတစ်ပါးမှာရှိတဲ့ယဉ်ကျေးမှုတွေကအများကြီးလွှမ်းမိုးနေကြတယ်ဟုတ်လားအဲ့ဒါကြောင့်မလို့ဖိလစ်ပိုင်နိုင်ငံမှာတဲ့လူမျိုးတွေအများကြီးပဲနေပါတယ်ဟုတ်လားစပိန်ရဲ့လက်အောက်ကိုမကြောက်ရောက်ခင်တော့ဆိုဖိလစ်ပိုင်နိုင်ငံမှာလူမျိုးကောင်းအများကြီးပဲရှိတယ်ဘယ်လိုလူမျိုးတွေနေထိုင်လဲဆိုတော့မီဂရစ်တိုတို့အာပိုလီနီရှားတို့ကမွန်ဂိုလိုက်လူမျိုးတွေအများကြီးပဲနေထိုင်ကြပါလေ။နောက်လူမျိုးတွေနေထိုင်တဲ့ဆိုတော့အော်စတြေးလျရှားအနယ်ဝင်တွေလည်းနေထိုင်ကြတယ်။ဟုတ်လားဖိလစ်ပိုင်နိုင်ငံမှာဆိုရင်ဘာသာစကားတွေအများကြီးပဲရှိတယ်။ဘာသာစကားဘယ်တော့ရှိလဲ။ဘာသာစကားပေါင်း190ကျော်တောင်မှရှိတယ်။ဘယ်တော့ရှိလဲ။ဘာသာစကားပေါင်း190ကျော်ရှိတယ်။နောက်ကြည့်ပါဦးဖိလစ်ပိုင်နိုင်ငံမှာဆိုလို့ရှိရင်အဲရီယာတစ်ခုရှိတယ်သူကနိုင်ငံတခုရှိရဲ့နိုင်ငံအဲ့ဒီဖိလစ်ပိုင်နိုင်ငံမှာမြို့ပေါင်း16ခုပေါင်းပြီးတော့ဖွဲ့စည်းထားတဲ့ area တခုအဲ့တော့သူကဘာလို့ခေါ်လဲဆိုတော့မနီလာမက်ထရိုပိုလီတန် area လို့သတ်မှတ်ထားတယ်ဘာလို့သတ်မှတ်ထားလဲမနီလာမက်ထရိုပိုလီတန်လို့သတ်မှတ်ထားတယ်အဲ့ဒီ area ကိုအဲ့ဒီ area မှာဆိုလို့ရှိရင်တဲ့မြို့ပေါင်းဘယ်လောက်ပါလဲမြို့ပေါင်း16မြို့ပါဝင်ဖွဲ့စည်းထားတဲ့မနီလာမက်ထရိုပိုလီတန် area တခုရှိပါတယ်ဟုတ်လားအဲ့ဒီဟာဆိုလို့ရှိရင်ဘာလဲအစိုးရရုံးဆိုင်တဲ့နေရာတွေပေါ့ကွာအစိုးရရုံးဆိုင်တဲ့မြို့ပေါင်း16မြို့ကိုပေါင်းပြီးတော့မှမက်ထရိုမနီလာမက်ထရိုပိုလီတန်အဲရီယာအတွင်းသတ်မ
ပို့စားတဲ့တွေလည်းတောင်းလို့ရမယ်အဲ့ဒီနေရာလိုရင်ဖွံ့ဖြိုးတိုးတက်ရမယ်စက်မှုလုပ်ငန်းတွေရောကုန်သွယ်ရောပူတိုင်းရောအဓိကကြတဲ့အချက်ချာကြတဲ့နေရာကိုဘာလို့သတ်မှတ်ထားလဲမနီလာမက်ထရိုပိုလီတန်ဆိုပြီးတော့သတ်မှတ်ထားပါတယ်ဟုတ်လားကဲမနီလာမြို့မနီလာမြို့ဟာဆိုလို့ရှိရင်ဖိလစ်ပိုင်ရဲ့အဓိကမြို့တော့ပေါ့ဗျာဖိလစ်ပိုင်နိုင်ငံရဲ့မြို့တော်ဖြစ်ပါတယ်အဲ့ဒီမှာဆိုရင်နိုင်ငံရေးရောစီးပွားရောလူမျိုးရောတွေအချက်ချာကြတဲ့ထူးကောင်းမွန်တဲ့မျိုးတမျိုးဖြစ်တယ်ဟုတ်လားပြည်ရင်းမှာဆိုရင်လည်းအဲ့ဒီမနီလာမြို့မှာစက်မှုလုပ်ငန်းတွေအများဆုံးပဲရှိတယ်စိုက်ရိုးရေးလုပ်ငန်းတွေလည်းဖြစ်ထွန်းတယ်စက်မှုလုပ်ငန်းမှာဆိုရင်လည်းအချက်ချာကြတယ်ဘယ်လိုလဲမနီလာမြို့အဲ့ဒီမနီလာမြို့မှာရှိရတယ်ဖိလစ်ပိုင်နိုင်ငံမှာရှိတာဖိလစ်ပိုင်နိုင်ငံမှာရှိတဲ့မနီလာမြို့ဟာဆိုရင်အဲ့ဒီနိုင်ငံရဲ့မြို့တော်ဖြစ်အောင်နေမှာပါဟုတ်လေစက်မှုလုပ်ငန်းမှာဆိုရင်သူကလည်းအချက်ချာကြတယ်စိုက်ရိုးရေးလုပ်ငန်းမှာဆိုရင်လည်းဘဟုဌာနဆိုရင်လည်းမမဘူးတဲ့ဟုတ်ပြီလားကဲအဲ့ဒီလိုဘလူဝင်နေညာသေးလေဥရောပတိုင်းသားတွေစပိန်လူမျိုးတွေတရုတ်လူမျိုးတွေအမေရိကန်လူမျိုးတွေဟဲ့ကအိန္ဒိယနိုင်ငံတွေနေတဲ့မလေးတို့အင်ဒိုနီးရှားအစရှိတဲ့လူမျိုးတွေကအဲ့ဒီမနီလာမြို့မှာလာရောက်နေထိုင်ကြပါတယ်ဟုတ်လားကဲမနီလာမြို့ကဒီစီးပွားရေးအရလူမျိုးရေးနိုင်ငံရေးအချက်ချကြအောင်နေမသာဘူးတဲ့ဟုတ်လားစိတ်ကမ်းမြို့တကယ်လည်းဖြစ်တယ်ဖိလစ်ပိုင်နိုင်ငံစိတ်ကမ်းမျိုးတစ်မျိုးလည်းဖြစ်ပါရဲ့။ကဲဒါဆိုဖိလစ်ပိုင်နိုင်ငံမှာအရေးပါဆုံးစိတ်ကမ်းမျိုးဆိုရင်ဗာတဲ့လေမနီလာမျိုးဟုတ်ပြီလား။မနီလာမျိုးဟာဆိုရင်ဒီစိတ်ကမ်းမျိုးတစ်ခုအရေးပါတဲ့စိတ်ကမ်းတစ်ခုဖြစ်အောင်နေမှာကော။အာဆန်မှုလုပ်ငန်းဆိုရင်လည်းဘူမျိုးတို့လည်းစိုက်ရိုးရေးမှာဆိုရင်အချက်ချာကြတယ်။နိုင်ငံရေးလူမျိုးရေးသီးဝိုင်းမှာဆိုတော့ဘူဓာနာရေးတစ်ခုဖြစ်ရဆိုတော့ဟဲ့ဒီမျိုးဟာဆိုရင်အရန်ကိုဖွေမျိုးတို့တဲ့မျိုးတစ်ခုဟုတ်လားမဟုတ်လားရဲ့။ဟုတ်တယ်ကဲကြည့်ပါအောင်တော့ကနောက်မျိုးတစ်မျိုးကပါလေကွေဇုံစီးတီးအဲ့ဒီမျိုးဟာဆိုလို့ရှိရင်လည်းပဲအုပ်ချုပ်ရေးမျိုးတစ်မျိုးဖြစ်ပါတယ်အဲ့ဒီနိုင်ငံမှာဆိုလို့ရှိရင်မနီလာပြီးလို့ရှိရင်အကြီးဆုံးနဲ့လူနေထူတဲ့ဆုံးမျိုးဟုတ်လားမနီလာမျိုးပြီးလို့ရှိရင်အကြီးဆုံးမျိုးလည်းဟုတ်တယ်လူနေအများဆုံးလည်းမျိုးဟုတ်တယ်အဲ့ဒီမျိုးဘယ်ပြောလဲကွေဇုံစီးတီးဆိုတဲ့မျိုးဟုတ်လားအဲ့ဒီမနီလာမျိုးတို့ကွေဇုံစီးတီးမျိုးတို့လိုပဲတခြားမျိုးတွေလည်းရှိပါသေးတယ်အဲ့ဒီမျိုးတွေကမေနာနာကိုကျုံးမှာရှိတဲ့ဓမ္မအောဓမ္မအောမျိုးလို့ရတာဇံဘူအန္တာမျိုးလို့ရတာစီဘူးကျုံးမှာရှိတဲ့စီဘူးမျိုးနေဂရော့ကျုံးမှာရှိတဲ့ဘာကိုလောမျိုးလို့ပနေကျုံးမှာရှိတဲ့အီရိုအီရိုမျိုးတို့ကလည်းထင်ရှားပါတယ်ဟုတ်လားဖိလစ်ပိုင်နိုင်ငံမှာမနီလာတို့ဝီတောစီးတီးတို့လိုပဲတခြားထင်ရှားတဲ့မျိုးတွေရှိတယ်ဘာမျိုးတွေလဲဓမ္မအောမျိုးလို့ရတာဇံဘူအန္တာမျိုးလို့စီဘူးမျိုးဘာကိုလိုမျိုးလိုအီလိုအီလိုမျိုးလိုဆိုတာလည်းရှိတယ်ဟုတ်လားအဲ့ဒီမျိုးတွေကလည်းပဲဒီမနီလာတို့ကီဇုံစီးတို့တော့ဆက်မှုလုပ်ငန်းတွေမဖွင့်ပြောဘူးဆိုတော့သူတို့ကလည်းဗျာအတော်အသေးစီးပွားရေးလုပ်ငန်းတွေဖွင့်ပြောတယ်ဟုတ်လားစိုက်ရိုးရေးလုပ်ငန်းတွေလည်းဖွင့်ပြောတယ်လမ်းမင်းဆက်သွယ်ရေးကတော့ကျိုးစုနိုင်ငံကျိုးစုမျိုးလေးတွေဖြစ်တော့ဗျာအရင်ကကုန်းလမ်းမှာဆိုလို့ရှိရင်တော့အဲမြေထားလမ်းတို့ကားလမ်းတို့ကတော့အများကြီးမဖွင့်ပြောဘူးရေတောင်းသွားတာတွေမှာတော့သူတို့ကဖွင့်ပြောတယ်ဟုတ်လားသူတို့ကဘာမှမရှိတော့လဲပစိရဲ့သဘောတရားရဲ့အတွင်းမှာရှိရတယ်ရေချောင်းသွားတာရေးမှာဆိုတခြားနိုင်ငံတွေနဲ့ရေချောင်းသွားတာဆက်သွယ်လို့ရတယ်။ကဲပြန်ပြောမယ်ဆိုရင်ဖိလစ်ပိုင်နိုင်ငံဒီမြန်မာနိုင်ငံကလည်းမဝင်ပြောနိုင်ပေတခြားသောနေရာတွေမှာမဝင်ပြောနိုင်ရေချောင်းသွားတာရေးမှာလည်းဝင်ပြောတယ်စက်မှုလုပ်ငန်းကဲစိုက်ရိုးရေးလုပ်ငန်းမှာဆိုရင်သူတို့ကဝင်ပြောတယ်ဟုတ်လား။ဒါတော့ဗားရေးစုဝေးနေတာလေဒီဖိလစ်ပိုင်နိုင်ငံမှာအာရင်ကျဲမှုအမွေနစ်တွေအများကြီးပဲစုဝေးနေတဲ့နိုင်ငံဟုတ်လား။ကမ္ဘာရေကျေးမှုအမွေအနှစ်တွေစုဝေးတဲ့နိုင်ငံဆိုပြီးတော့တတ်မှတ်ရတာဟုတ်လားမဟုတ်လားဟုတ်တယ်ကြည့်အဲ့ဒါဆိုလို့ရှိရင်ဒီဖိလစ်ပိုင်နိုင်ငံအကြောင်းကိုဝင်ရည်ပြန်ပြီးတော့လေ့လာလာခဲ့မယ်ဟုတ်လားနောက်တစ်ချိန်မှာကျန်တဲ့လူပြန်ပြီးတော့ဆွေးနွေးကြမယ်ဟုတ်လားကြည့်ဒီနေ့တော့ဒီလောက်ပဲဟုတ်လား